ေးအားလုံးနာလို့ဩဒီလိုပါပဲဒီနေ့ဘယ်နဲ့တော့အသီးနှံနေအဆင်ပြေလားအသီးနှံဖြစ်ထွန်းအောင်မြင်မှုတော့ဒီနေ့နဲပါတယ်သိအဆင်မပြေဘူးဩကျွန်မဒီနေ့ရတယ်အသီးနှံနေလေဩနေအဆင်ပြေတာဗောပြေတာဗောကိုယ်ဆယ်ရင်ကုံပေါင်းတက်မီအော်တာနဲ့လေကျွန်စိတ်ဆက်ထားတာဒီနေ့အဲ့ဒါသုံးတာဩအဲ့ဒါဆိုကောင်းတာဗောအေးအခုကအကိုလေးတို့ဒီတောင်သူတွေကိုအခုကဒီကိုယ်ဆယ်ရင်ကုံပေါင်းတက်မီအော်တာနဲ့စိတ်ဆက်ပြီးတော့လက်ဆောင်လိုက်ပေးနေတာအကိုလေးဩအဲ့လိုလားအဲ့ဒါသူဝမ်းသာစရာပဲဗောပါတယ်လေလာမောင်လေးလာပါအကိုဟုတ်ကဲ့မင်္ဂလာပါကိုယ်ဆယ်ပန်းကောင်တက်မြော်စားကုမ္ပဏီကထုတ်လိုက်တယ်59ပါဟုတ်ကဲ့ပါဟုတ်ကဲ့ပါမြတ်ကိုတုံးကြည့်လေးစပါပြေပြောင်းကျန်အကုန်ရတယ်တအေးကောက်တအိတ်ပဲကိုကြီးဟုတ်ကဲ့ပါအိုင်းနဲ့ချိတ်ဆက်ပြီးတောင်သူတွေကိုလက်ဆောင်လိုက်ပေးနေတာဟောဒီလိုကောင်တက်မြော်စားတွေထဲသုံးတဲ့ခါကျတော့ဒီနန်ထွေပြိုးမှုပို့ပြီးတော့ပေါင်းမြင်တာပေါ့ဟုတ်တာပေါ့ကိုကြီးဟုတ်ကဲ့ဗျာဟုတ်ကဲ့ကောင်းပါတယ်ဒီနေ့သုံးကြည့်တုံးကြည့်လိုက်ပါအကိုဟုတ်ကဲ့ပါဒီနေ့တုံးကြည့်လိုက်ပါအကောင်းဆုံးကျေးဇူးလည်းအများကြီးနေပါတယ်ကိုဟုတ်ကဲ့ဟုတ်ကဲ့ပါကဲနောက်ထပ်တောင်သူလဲလိုက်ပြီးတော့လက်ဆောင်ပေးကြရှိလို့ကိုလေးသွားအောင်မေးပါအေးပါပြီးပါသွားကြတော့ဖြည်းဖြည်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့